အားလုံးပဲတက်ကြပါကျွန်တော်ရဲ့ page လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကဒီနေ့ကတော့ကျွန်တော်ဈေးကိုသွားပြီးတော့တခုခုရှာပြီးချက်ပြုတ်ရဲ့အတွက်ဒီဗီဒီယို new episode လေးအတွက်သွားရှာတာဖြစ်ပါတယ်အခုကတော့ကျွန်တော်တို့ကြောက်တုံမျိုးတွေကိုရောက်နေတာပါအဲမျိုးတွေကနေဈေးကိုကျွန်တော်တို့က3မိနစ်လောက်ဆိုင်ကနေမောင်းလိုက်ရင်ရောက်ပါပြီခင်ဗျာဟုတ်ကဲ့ပါအခုဆိုကျွန်တော်ဈေးကိုရောက်ရှိနေမှာပဲဈေးမှာဘာရှိမလဲကြည့်လိုက်အောင်မယ်လောလောဆယ်ဟင်းတွေကငါးတွေကစုံပါတယ်တော်တော်လေးစုံပါတယ်ဒါပေမဲ့ကျွန်တော်ကဘာချမ်းကောင်းမလဲဆိုရင်စဉ်းစားရင်လည်းကျွန်တော်လောလောဆယ်ကဘာမှမတွေ့သေးပါဘူးခင်ဗျာအဲ့ဒါကြောင့်ကျွန်တော်လည်းနောက်တနေ့ကသွားပြီးရှာကြည့်လိုက်တဲ့ချိန်မှာဒီရန်ရှိစရာကောင်းတဲ့ဖွာတော့တွေ့ပါဒီဖွာမြင့်ရောက်လာဖြစ်ပါတယ်သူရောက်နေတဲ့မြင့်ကပင်ပေါက်လေးပါခင်ဗျာဒါကိုကျွန်တော်တို့မှာမြင့်ပင်ပေါက်လေးလို့ခေါ်ပါတယ်ဒါအရန်ကိုအခုချိန်မှာရာသီစာဖြစ်ပါတယ်ဒါအရန်ကိုစားလို့ကောင်းပါတယ်အဲ့ဒါကိုကျွန်တော်ကဒီနေ့ဒီ cooking episode လေးအတွက်ရွေးရှိထားပါတယ်ဒါတော်ကိုလူတိုင်းလက်သေးကြားနေဒါရာသီစာမြင့်လေးဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဘယ်လိုချက်ပြုတ်မလဲဆိုတာကိုစောင့်ကြည့်ပေးကြဖို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ပြောချင်တာကျွန်တော်ရခိုင်ဒေသမှာမြစ်တွေတော်တော်ပေါ်ပါတယ်ဒါပေမဲ့အခုချိန်မှာတော့လောလောဆယ်ဒီမြစ်တွေပဲလောလောဆယ်ဈေးထဲမှာရောက်တယ်ဒါပေမဲ့နောက်ထပ်တလားဆိုရင်တော့တော်တော်ရောက်လာမှာဗျာဒါအိတ်ချင်းဆိုဈေးလေရန်ပေါ်ပြီးတော့ရန်ကိုရွေးချယ်စရာအရင်များသွားတယ်ဒီချိန်မှာတော့ကျွန်တော်ဒီ site ပဲရှိရဲအဲ့ဒါကြောင့်ကျွန်တော်ဒါကိုပဲဝယ်လာလိုက်တယ်ဟုတ်ကဲ့ပါခင်ဗျာဒီမြစ်တွေကလေကျွန်တော်ဈေးကဝယ်လာခဲ့ပြုတ်ပြီးသားမြစ်တွေဖြစ်ပါတယ်ဒါပေမဲ့ဒီမှာအင်းရောက်တော့ကျွန်တော်ကအကုန်လုံးသေးပါတယ်မရှိအောင်ဆိုပြီးတော့ရေကိုလုံးဝတစ်ချိန်ချင်းဆေးမှဖြစ်ပါတယ်အဲ့ဒါပြီးမှကျွန်တော်ကတေချာလေးချက်ပြုတ်မှဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီမြစ်ကအခုကျွန်တော်ဆေးလိုက်တာပြောင်းသွားပြီပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီဘက်ဒီဟိုလေးကိုပြောင်းထည့်ပါတယ်အဲ့လိုထည့်ပြီးတော့တဲ့အချိန်မှာတချို့ဒီမှမရတချို့မြစ်လေးတွေကဒီခွန်နည်းနည်းရင်းနေရဟာလေးပါတယ်အဲ့ဒါကိုကျွန်တော်ခွာထုတ်လိုက်မယ်အဲ့လိုတော်တော်များများတချို့ဟာကြီးရွေးပြီးတော့ကျွန်တော်အဲ့ဒါကိုထပ်ပြီးတန်ရှင်းလုံးမှဖြစ်ပါတယ်โอเคဒီလိုလုံးနေတဲ့အတွင်းမှာပဲကျွန်တော်ဒီအိုးလေးနဲ့ကျွန်တော်ရင်းလေးတည်ထားလိုက်မှဖြစ်ပါတယ်ဒါကဘာရင်းလေးဆူလာပြီဆိုတော့ကျွန်တော်တို့ကနားလောက်ထားတဲ့မြစ်ကိုထည့်ပါပြီကဘာတာပြီးရနဲ့ကျွန်တော်ကဒီမြစ်ကိုရခိုင်ချက်ပုံမျိုးလေးကိုမှစီလေးနည်းနည်းနဲ့ချက်မှဖြစ်တဲ့အတွက်ဒီမြုပ်သီးရယ်ပြီးတော့ရခိုင်ကပြည့်ရထည့်ပါမယ်โอเคဒါရကုန်ထည့်ပြရနဲ့ကျွန်တော်တို့ basic တစ်စုံထည့်ပါမယ်ဒါကိုကျွန်တော်နောက်ဆုံးမှထည့်ရဖြစ်ပါတယ်အဲ့ဒါပြီးရင်ကျွန်တော်အဖုံးလေးပိတ်ပြီးခဏထားမှဖြစ်ပါတယ်โอเคဘယ်လိုနေလဲဖွင့်ကြည့်အောင်အနံလေးကဘာမှမဟုတ်သေးဘူးထွက်နေပြီဗျာအနံကလုံးဝ basic ခုနထည့်တာ basic အနံရယ်ဒီကျွန်တော်ရခိုင်ကပြည့်အနံရယ်အခုဒီနှလုံးမထွက်လာအနံလေးကတော်တော်တင်းပြက်နေပြီဒါကိုကျွန်တော်ကဒီချက်ကတည်းကကျွန်တော်ရေနွေးကိုပဲမြတ်ထည့်ထားဘာလို့လဲဆိုတော့ဒီမြစ်သားတွေကဣဆက်နေအောင်ကျွန်တော်ကချက်မှဖြစ်ပါတယ်ရေတွေခန်းတဲ့အထိကျွန်တော်မြစ်သားတွေဣဆက်လေးဖြစ်တဲ့အထိကိုကျွန်တော်ချက်မှဖြစ်ပါတယ်အဲဒါကြောင့်လည်းရေမြတ်ထည့်ထားဖြစ်ပါတယ်โอเคဒီလောက်ဆိုမြစ်သားလေးကတော်တော်ဣဆက်လေးဖြစ်ပြီးတော့ရေကလည်းခန်းကစားပြူနေပါပြီဒါပေမဲ့ဒီဟာကိုရေခန်းတဲ့အထိထားမှဖြစ်ပါတယ်ကျွန်တော်ဒါပြီးရင်ကျွန်တော်ကခုနရေတေချာပြောင်းဆေးထားတဲ့ပစုံ6လေးကိုထည့်မှဖြစ်ပါတယ်ပွားနေဒါပစုံ6ပါရှုပ်ပစံ6ပါကျွန်တော်ဒေတာမှာရှုပ်ပစံ6ပါဒါကိုကျွန်တော်အပေါ်လေးကအုပ်ပြီးထည့်မှဖြစ်ပါတယ်ကျွန်တော်တို့ကဒီအထဲမှာအကုန်လုံးပစံ6တွေလည်းထည့်ပြီးတော့ကျွန်တော်ကဖုံးလေးခဏပြန်ဖုံးမှဖြစ်ပါတယ်ဒီအရေးကပေါ်တော်တော်ခံလာအောင်ပြီးတော့ဒီမြင့်သားတွေကလည်းဒီထက်ပေါ်ပြီးတော့နူးဣလာအောင်ကျွန်တော်ကဖုံးပြန်ဖုံးမှဖြစ်ပါတယ်โอเคဘယ်လိုနေလဲနန်းအသက်ဗျာလုံးဝဘိုက်တောင်စားပါတော်တော်လေးမိုက်တဲ့နန်းလုံးဝချူပစံတွေကလည်းလုံးဝကိုဂျားလေးမှာအီးဆက်နေပြီးတော့ဒီမြစ်သားလေးတွေကလည်းတော်တော်နူးဣနေပြီဒါအနန်းတွေကလည်းတော်တော်မွေးကြိုင်ပြီးတော့ထွက်နေဆိုတော့တော်တော်မိုက်တယ်ဒါပေမဲ့ဒီရေခမ်းတဲ့ဒီကိုနောက်ထပ်နည်းနည်းလေးကျွန်တော်ထပ်ထားအောင်မလို့ပို့ပြီးဣလာမှာအဲ့ဒါဆိုဘုံလို့အခြားသရှိတော့ပြီလေโอเคနောက်ချက်ခါနီနောက်ဆုံးအဆင့်မှာကျွန်တော်တို့ဒီမြင့်နဲ့ဘုံကလိုက်ဖက်ညီရဲ့ဒီရှမ်းနဲ့လေးထဲမှာပါရှမ်းနဲ့လည်းတခြား ingredients နဲ့မတူဘူးဒီကိုဒီလိုပုံစံမျိုးလေးချက်ဒါလိုက်ဖက်ဆုံးဖြစ်ပါတယ်ဒါအဲ့ဒါကြောင့်ကျွန်တော်ရှမ်းနဲ့ကိုထည့်ရပါတယ်โอ
Okay ဒါလည်းပြည့်လဲအကုန်လုံးနောက်ထပ်တစ်ခေါက်အနန်းတွေဒီညစ်တုပ်ဆွဲတော့ဖုန်းနဲ့ခဏပြန်ဖုံးမှဖြစ်ပါတယ်ပြီးပြန်ဖွင့်ကြည့်လိုက်မယ်တော့အနန်းဗျအသက်ဗျအနန်းအသက်ပဲတော့ကိုဟောက်ကိုတည်ကြပြီးတော့တင်မလားကိုချက်ချင်းတော့တမင်းစားခြင်းနဲ့စိတ်တွေရောက်နေပြီဆိုတော့ကျွန်တော်ဒါပေမဲ့ကျွန်တော်ဟာလည်းပဲလေဒါကျွန်တော်စားမယ့်အားကြီးဘာလို့တည်ကြတာလဲမသိဘူးOkay ကြည့်ပါအောင်ဗျညစ်သားလေးတွေဆိုနူးပြီးပြီးတော့တင်မလားရှောင်းလေးတွေအတာမငုတ်သီးစိမ်းဖက်လေးတွေကမျိုးပြီးတော့ဒီမှာအဲ့ဂျားလေးမှာသူကပစုံလေးကညက်လာပစုံ6လေးတွေအမှဂျားချက်ဖြစ်နေဂျားချက်ဖြစ်နေတော်မိုက်တယ်ဗျအနန်းအသက်လုံးဝခုံလုံးဝဘသူယုံမှလည်းဒီလိုဟင်းကိုကျွန်တော်ချက်တတ်တယ်ဆိုတော့ဟောစီဟုတ်ကဲ့ပါခုဆိုကျွန်တော်ကဒီဟင်းကိုမီးပေးလိုက်ပါပြီဒါပေမဲ့ဒီဟင်းကအောက်မှာရေလေးနဲ့ကျန်တယ်အဲ့ဒါကိုကျွန်တော်တမင်ကထားတာဖြစ်ပါတယ်တမင်စားတဲ့အချိန်မှာလုံးဝရေလေးနဲ့ရွှေလေးဆန်းလို့စားလို့ရအောင်ဆိုပြီးကျွန်တော်ထားတာဖြစ်ပါတယ်ဒါပေမဲ့ရေထားနေဒါမြစ်ကကြက်လာမဟုတ်ဘူးလုံးဝဒီမြစ်ကလည်းအစ်ဆက်နေပြီအဲ့ဒါကြောင့်လည်းကျွန်တော်ဒီရေလေးကိုလည်းဒီတိုင်းပဲလုံးဝတမင်နဲ့စားလို့ရအောင်ဆိုပြီးတော့ထားတာဖြစ်ပါတယ်လုံးဝနည်းလေးလေးမိုက်တယ်ဟိုရတာရောစုံ6လေးရောပြောတော့ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးဒီ episode တစ်လေးကိုကြည့်ချပေးကြတဲ့ကျွန်တော်ရဲ့တငယ်ချင်းတွေအကုန်လုံးကျွန်တော်ကျေးဇူးတင်ပါတယ်ပြောချင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုအသစ်မှာပြီးပြန်ဆောင်ပါမယ်ခင်ဗျာ